ပြီးပါကျူးကျော်စစ်ကိုတုံ့ပြန်ခုခံတဲ့ပြီးပါကျူးကျော်စစ်ကိုတုံ့ပြန်ခုခံနေပူပေါင်းစစ်ရေးလင်းကျမှုအစီအစဉ်တစ်ခုကိုထိုင်ဝမ်မှာပြုလုပ်ခဲ့ပါတယ်တရုတ်ကထိုင်ဝမ်ကျွန်းတဝိုင်းမှာချင်းချောင်းမှုဆန်တဲ့စစ်အင်အားပြမှုတွေအရှိန်အဟုန်မြင့်တက်လာချိန်မှာကျွန်းနိုင်ငံငယ်လေးကလည်းကာကွယ်ရေးအစီအမံတွေကိုချဲ့ထွင်နေပါတယ်အခုတရင်ပတ်စစ်ရေးလက်ကျမှုမှာတော့ပြီးပါကျူ
တွင်လက်နက်ကြီး unit တွေအပြင်ရေတပ်တမောတွေပါပါဝင်တဲ့စစ်ရေးလေ့ကျင့်မှုဟာနိုင်ငံရဲ့တိုက်ပွဲဝင်စွမ်းရည်ကိုအသင့်အနေအထားနိုးကြားနေစေဖို့ပြင်ဆင်မှုတစ်ခုလို့စစ်ဘက်အရာရှိကြီးတဦးဖြစ်တဲ့ခိုထင်းကြီးကပြောပါတယ်စစ်ရေးလေ့ကျင့်မှုကိုတော့ခေါင်ဆွန်နဲ့ထိုင်တွန်းဧရိယာတွေနားမှာဖြန့်ကျက်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်ရန်သူဖက်ကချင်းချောင်းမှုတွေအရန်တိုးပွားလာတဲ့အခြေအနေမှာအခုလိုကြိုတင်ပြင်ဆင်လေ့ကျင့်မှုတွေကအရန်လိုအပ်တယ်လို့လည်းခိုကမှတ်ချက်ပေးခဲ့ပါတယ်တရုတ်ဟာရေလက်ကြားတစ်ခုသာချပီးတည်ရှိတဲ့ထိုင်ဝမ်ကျွန်းကိုပိုင်နဲ့နေမီအဖြစ်သတ်မှတ်ကြေညာထားပြီးလိုအပ်လာရင်စစ်အင်အားသုံးတိုက်ခိုက်သိမ်းယူဖို့အထိစိတ်ပိုင်းဖြတ်ထားကြောင်းကြေညာထားပါတယ်ဒီမိုကရေစီထွန်းကားတဲ့ကျွန်းနိုင်ငံငယ်လေးကတော့တီးခြားလွတ်လပ်တဲ့ယက်တီမှုမျိုးကိုသာလိုလားနေပါတယ်